YBS ယူနိုက်တွင်မှာပုဂ္ဂလိကကုမ္ပဏီနှင့်အများပိုင်ကုမ္ပဏီဆိုပြီးနှစ်ခုကွဲပြားနေတာကြောင့်အခုနှစ်2020မလကုန်ပိုင်းမှာအများပိုင်ကုမ္ပဏီအဖြစ်ထည့်သွင်းပေးသွားမှာဖြစ်တယ်လို့ရန်ကုန်နိုင်ငံသားကြီးတယ်ယူပို့ဆောင်ရေးကြီးကြပ်ကုကဲမှုအာဏာပိုင်အဖွဲ့ ย้อนจากเกิดขึ้นมาได้เนาะมาจากตรงเนี้ยเนี่ยเราต้องท้าพี่รอเย็นนี้คงนี้ไปยิ้มๆพี่สรุปถ้าสอบเรียนไม่ลงงานแล้วจะกูไปได้ล่ะใช่ป่ะถ้ากูจะรู้กองเดบ่ได้ขึ้นป่ะเพิ่นไหนเอาอกองเดบ่ไหนเอาบายาดีอ่ะสรุปนี้แล้วมีสู่สิ้นซาพี่รอสอบแล้วตั๋วป่ะนี้เลยเปล่าสรุปไม่เพิ่นไหนเสียไม่ใช่เอาจะรู้ซาพี่อาจารย์เนี่ยอนาคตกูตั๋วผู้ด้วยก็ปกติก็ไปใส่หมู่จั่นนี้ดีเด้เนี่ย ထိတ်သိမ်းမှုကလည်းခက်ခဲနေရှိပါတယ်။ဒါကြောင့်ကျွန်တော်တို့ဘက်ကခုနကျွန်တော်ပြောတဲ့စကားမှာလည်းဝင်ဝင်ဝင်ဆိုတဲ့စကားကိုကျွန်တော်သုံးခဲ့ပါတယ်။စီမံကံကွက်တူတည်တဲ့လုပ်နေရမယ်။ပါဝင်သူတွေလည်းလုပ်နေရမယ်။ခီးသွားပြည်သူတွေကြိုးစီရမယ်ဖြစ်တဲ့အတွက်ဒီလိုမှရောက်ကိုကောင်းတယ်ပေါ်တဲ့အခါမှာလည်းအဲ့ဒါနိုင်ဆုံးကျွန်တော်တို့ဘက်ကနောက်အထိပါနေပြီးတော့ပါဝင်နိုင်အောင်ကျွန
ဒီနေ့ကတော့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုအခက်ခဲပဲရှိနေတဲ့အတွက်အများပိုင်းကုန်ပြီးအဖြစ်ပြောင်းလဲပြီးမူဝါဒတွေနဲ့ပြောင်းလဲထိန်းသိမ်းသွားမှာဖြစ်တယ်လို့လည်းသိရပါတယ်။အခုလက်ရှိ YBS Online မောင်းတရာကျော်ကလမ်းကြောင်းပေါင်း100ကျော်ပြေးဆွဲပေးနေတာဖြစ်ပြီးတော့ရင်းစည်းရေ6000တောင်းရာကျော်နဲ့ပြေးဆွဲပေးနေတာဖြစ်တယ်လို့ YRT ရဲ့အစီအစဉ်တွေရသိရပါတယ်။